ကျရှုအားပေးနေကြတဲ့မိဘပြားအားလုံးပဲမင်္ဂလာရှိရနေပါရှင်မိဘပြားရှင်ကျမတို့မြမယူရပန်းဆက်မျိုးထဲမှာပါဝင်နေပကြီဆိုတဲ့အမှုပညာရက်ကတော့လူသားတို့ရဲ့စိတ်ဝိညာဉ်ကိုလိုက်ပါစင်းမျောခန်းစားနိုင်မှုကိုအကောင်းဆုံးပေးဆွမ်းရရှိတဲ့အမှုပညာရက်တစ်ခုလည်းဖြစ်ပါရဲ့ရှင်အခုဆိုရင်တော့ကျမတို့မြမယူရရင်ကျေးမှုများမြမယူရဒလေများတိုင်းရင်းသားယူရဒလေထုံးစံများနဲ့တဘာဝရှုခင်အလှပတရားများကိုရေးဆွဲချေမုံထားတဲ့ပကြီကားများကိုတနည်းအားထဲမှာဆုံးလင်းစွာလေ့လာခွင့်ရရှိမဲ့ပကြီပြဝဲတစ်ခုကိုဒီကနေ့မှာတင်ပေးရိုက်ကူးတင်ဆက်ပေးကြပါမယ်။အခုပကြီးပြပွဲကတော့ပကြီးဆရာကိုကျော်ကျော်ရဲ့ဒီကုတော့ပကြီးပြပွဲဖြစ်တဲ့ညမာတန်ယုံစင်တို့အမိပေးထားတဲ့ပကြီးပြပွဲပဲဖြစ်ပါတယ်။အခုပကြီးပြပွဲကိုရန်ကုန်မြို့ရောမင်းကြီးလမ်းမှာရှိတဲ့ Currency Five မှာစင်ပပလုပ်တာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့မှာဟိုနီနဲ့တူပကြီးဆရာကိုကျော်ကျော်ရဲ့ဒီကုတော့ပကြီးပြပွဲဖြစ်တဲ့ညမာတန်ယုံစင်ပကြီးပြပွဲကိုအခုပဲရှုဆောင်အားပေးနိုင်ဖို့အတွက်မြောက်ပြအားလုံးကိုဖိတ်ခေါ်ကြပါတယ်ရှင်။ပကြီးဆရာကိုကျော်ကျော်ကတော့ပကြီးပညာရက်ကို1980ခုနှစ်ကစတင်ပြီးလေ့လာစီပွားခဲ့ပါတယ်။2005ခုနှစ်မှာ Fusion Trick and Escu Taiwan အမည်ရှိတဲ့အနုပညာကျောင်းမှာအထက်တန်းအောင်မြင်ခဲ့ပါတယ်။2017ခုနှစ်မှာတော့ National Taiwan University of Arts တက္ကသိုလ်မှာပထမအဆင့်နဲ့ Bachelor of Fine Arts ဘက်ကိုရရှိခဲ့ပါတယ်။အနုပညာကျောင်းမှာပညာတင်ကြားဆင်ကတဲ့ကမိမြန်မာနိုင်ငံပေါ်မှာတန်မိုးထောင်းစိတ်များနဲ့တန်ယောဆင်စိတ်များကိုနှလုံးသားထပ်မှဥထိပ်ပန်စင်ကမြန်မာနိုင်ငံအလှပတရားများကိုဖော်ကျူးရေးဆွဲဖို့အတွက်စိတ်ကူးရရှိခဲ့ပါတယ်လွန်ခဲ့တဲ့3နှစ်ကလေးကစတင်ပြီးတော့မြန်မာနိုင်ငံရဲ့တဘာဝအလှပတရားများရှုခင်းအလှများတိုင်းရင်းသားရိုးရာဒလိထုံးစံများကိုထိုင်ဝမ်နှုတ်ပညာကျောင်းမှာပညာသင်ကြားခဲ့တဲ့တယုံမင်စုတ်တန်ရေးဆွဲချက်များဖြင့်စတင်အကောင့်ထည့်ဖော်ခဲ့ပါတယ်။ဟိုငယ်ငယ်တုန်းကပူကြီးကကြိုက်တယ်ဆွဲတယ်နောက်ပြီးတော့အဲ့ဒီအချိန်မှာကျွန်တော်တို့ကဘာမှစလိုရတာပေါ့နော်ကျွန်တော်ကအဲ့ဒီ1985ခုနှစ်မှာထိုင်ဝမ်ပြန်သွားတာထိုင်ဝမ်ပြန်သွားတော့အနုပညာကျောင်းအထက်တန်းကျောင်းတက္ကသိုလ်ဘီမာအဲ့ဒီကျွန်တော်ကစဉ်းစားတာကျွန်တော်ရဲ့မွေးဖွားတဲ့နေရာကိုလာဆွဲမှလားထိုင်ဝမ်ကနေပြန်ဆွဲမှလားဆိုကျွန်တော်ကအဲ့ဒီဟိုဘယ်လဲစဉ်းစားတာနဲ့ကျွန်တော်ကနောက်ဆုံးချက်ပေးလိုက်တာကကျွန်တော်ရဲ့မြန်မာတန်ရုံးစင်ကိုပေးလိုက်တာပေါ့ကျွန်တော်ကမြန်မာပြည်ကိုလာတာနဲ့3နှစ်ရှိပြီကျွန်တော်ရဲ့အဲ့ဒီတရုတ်နီးနဲ့အဲ့ဒီဟိုဗလဲစုတ်တာအဲ့ဒီဘိုးချီနဲ့ပေါ့နော်အဲ့ဒီဘိုးချီနဲ့ဆက်ကူနဲ့ပေါ့ဆွဲတာပေါ့နော်ကျွန်တော်တို့ရဲ့မြန်မာရဲ့အဲလူမျိုးတွေတိုင်းသားလူမျိုးတွေနောက်ပြီးတော့ချုခင်းနေကျွန်တော်ကအဲ့ဒီဒီယိုနီနဲ့ဆွဲတာအဲ့ဒီအခက်ခဲအကြောင်းဟိုထိုင်ဝမ်မှာတင်ခဲ့တာတော့ကျွန်တော်ကအရန်ခက်တာပေါ့ဘာဖြစ်လို့လဲဆိုတော့တောင်းတာနဲ့နီးကအရင်တော့ကကျွန်တော်ငငယ်တုန်းကဆွဲတာနဲ့နီးကလုံးဝမတူဘူးအဲ့ဒီစုတ်တာနေကကြီးကထစ်လိုက်ရဲ့စက်ကိုထဲမှာဆိုပါပါလေးစက်ကိုလဲအဲ့ဒီဘိုးချီလဲပါပါလေးဆိုတော့တခါတည်းဖြန့်သွားတာပေါ့နော်အေးဒါကထိုင်ရမှာပေါ့နော်နောက်ပြီးတော့အဲ့ဒီကျွန်တော်ရဲ့ရည်ရွယ်ချက်ကအဲ့ဒီပမာပြီးလာတာ ਨੇ ဆိုဘာဖြစ်လို့အဲ့ဒီပမာပြီးကိုရေးချင်တာလဲဆိုကျွန်တော်ကစိတ်ထဲမှာမတရားကကျွန်တော်စိတ်ထဲမှာလုံးသားထည့်ထားတဲ့ဟာကပမာပြီးကဖြူစင်းတယ်တန့်ရှင်းတယ်ကျွန်တော်ကစိတ်ထဲမှာပေါ့နော်ကျွန်တော်ဒါကြောင့်မို့ကျွန်တော်ကဒီပဲရွေးလိုက်တာဘာဖြစ်လို့လဲဆိုအမှုပညာကဖြူစင်းတန့်စင်းမှာအဲ့ဒီပူကြီးလောကမှာဆိုတန်ဖိုးရှိရအဲဒါပဲဟိုနောက်ပြီးတော့အဲကျွန်တော်ရဲ့အဒီပြပွဲကဟိုဘယ်လဲ16ရက်ကနေ22ရက်အဲလာတဲ့အက်ဒီတွေများနော်လာခဲ့ပါနော်အဲ့ဒီကျွန်တော်ရဲ့အဒီပူကြီးကားကိုလာကြည့်ပါနော်နောက်ပြီးတော့ကျွန်တော်လည်းဟိုဘယ်လဲကျေးဇူးရှင်ရှိရကိုအောင်မြင့်စရာသူကကျွန်တော်ရဲ့ပူကြီးကြည်ရနေဆိုသူကအားပေးတာဆွဲလိုက်ဘာမှဟိုဗလဲအဲမစင်စားနဲ့တော့အဒီပူကြီးပဲဆွဲလိုက်တော့ကျွန်တော်ကအားကိုးတာပေါ့နော်အခုမိတ်ဆက်တဲ့ပူကြီးဆရာကိုကျော်ကျော်ရဲ့ပထမဦးဆုံးတော့တင်ဆက်မှုဖြစ်တဲ့မြန်မာတန်ယုံစင်လို့အမည်ပေးထားတဲ့ပူကြီးပြပွဲမှာပူကြီးကားပေါင်းစုစုပေါင်း55ကားကိုပါဝင်ပြသပေးခဲ့တာဖြစ်ပါတယ်ပကြီးပြပွဲကိုလာကြည့်တဲ့ခါမှာပကြီးကားတွေကိုမြင်ရတာဗောနော်အရန်စိတ်လှုပ်ရှားဖို့ကောင်းတယ်ပကြီးကားတွေအားလုံးကလည်းအရန်လည်းအနုစိတ်တယ်ရေးထားကလည်းအရန်စိတ်ရှည်တယ်ပကြီးဆရာရဲ့စိတ်တဘောတာစိတ်နှလုံးလည်းဗောနော်သူ့ပကြီးကားတွေထဲမှာမြင်ရတယ်ဘာလို့လဲဆိုတော့သူပေးထားတဲ့နာမည်ကဟိုဟာဗောနော်မြန်မာတန်ရုံးစင်ဗောနော်သူအဝေးရောက်နေပြီမဲ့သူရေးထားတဲ့ပကြီးကားတွေကဒီမြန်မာနိုင်ငံရဲ့တကယ်လှတဲ့နေရာတွေတကယ်ကိုလူတွေ
တချို့လူတွေလူတွေမသိနိုင်သေးတဲ့နေရာတွေကစသူရေးထားပါဘောနော်ရေးထားတဲ့ပကြီကားတွေတိုင်းမှာလည်းသူ့ရဲ့အတိတ်ပဲတွေကလည်းအရင်ရှိရလေနောက်ပြီးတော့ပကြီကားတွေအကုန်လုံးကလည်းအရင်ကိုကောင်းတယ်အဲ့လိုကြည့်ရတဲ့လူရဲ့စိတ်နှလုံးလည်းဆွဲသွင်းနိုင်တယ်ဘောနော်ဒီပကြီကားတွေဟိုဆွဲတဲ့ပကြီဆရာရဲ့စိတ်နှလုံးကလည်းဒီပကြီကားတွေထဲမှာပါမယ်လို့ကျွန်တော်ထင်တယ်ဟုတ်ပကြီပြပွဲကလည်းရက်တွေခြံသေးရလေရက်တွေခြံသေးတော့တခြားသူတွေလည်းလာကြည့်တင်တယ်လို့ကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့ရန်ကိုဒီမှာလည်းမရှိဘူးပေါ့နော်။ဒီလိုသူ့ရေးတဲ့ပုံစံမျိုးသူ့ရဲ့အမြင်မျိုးသူ့ရဲ့ဒီဇိုင်းတစ်မျိုးပေါ့နော်။ထိုးဖောက်မှုကဒီမှာလည်းမရှိဘူး။လာပြီးတော့ကြည့်တင်တယ်လေ့လာတင်တယ်လို့ကျွန်တော်ထင်တယ်ဟုတ်။ကိုကျော်ကျော်လည်းနောက်ထပ်ပေါ့နော်။ဒီလိုပြပွဲတွေအများကြီးဆက်လုပ်ပါလေလို့ဆက်လုပ်ပါအောင်။နောက်ပြီးတော့မြန်မာနိုင်ငံရဲ့ရှုခင်းတွေကိုလည်းကဘာတည်အောင်ပေါ့နော်။တနည်းတစ်ဖုံနဲ့ဒါထုတ်ပေါ်ပြပေးနေပါလေအဲ့တော့ဆက်ပြီးတော့ဗောနောပြပွဲတွေလည်းကြည့်ကြပါသေးတယ်လို့ဟုတ်ရေးဆဲထားတဲ့ပကြီကားများရဲ့အမျိုးအစားများကတော့ water color နဲ့ ink painting များနဲ့ရေးဆွဲထားပြီးတော့ထူးခြားမှုအနေနဲ့ပိုးချီသာတရုတ်စက္ကူများဂျပန်စက္ကူများပေါ်မှာအချိန်ကြာကြီးပေးကအကောင်းဆုံးလက်ဆန်းပြသပေးထားတာဖြစ်ပါတယ်ဆရာကျော်ကျော်ရဲ့ကားလေးကနေကြည့်ရလေဒီကားဒီပကြီးကတော့ကျွန်တော်စိတ်ဝင်စားဆုံးပဲဆရာကျော်ကျော်ကနာသူ့ဒီပကြီးပြပွဲရဲ့သူ့ရဲ့ခေါင်းစဉ်ကမြန်မာတန်ရောစင်းဆိုတာလေးနေတန်ရောစင်းတော့ဒီပကြီးကားကြတမတော်တော်လေးကျွန်တော်တွေ့မြင်ရတယ်ကျွန်တော်အမြင်မှတော့မျက်လုံးလေးကအင်မတန်မောလေးစိတ်လေးကကြည်နူပြီးမှသူပမာပြီးပြန်ရောက်လာတဲ့ပုံစံပမာပြီးဘလောက်တန်ရောစင်ရှိတာကြည်သူရဲ့ငကတ်မှလေးဆိုတို့မြန်မာနိုင်ငံမြေပုံနေတော့နှစ်ဖက်စလုံးရှိတယ်ကြောက်စိမ့်လေးဆိုတော့ဒါကချင်ပြည်နယ်သားဆိုတော့လေဒါအစိမ့်လေးပုံမှာသူကမှဒီဟာလေးတွေပြောတာပြီးတော့မှအသေးနှလုံးလေးတွေပုံဆိုတော့သူကမြန်မာကိုဘလောက်လွားလဲဆိုတော့တန်ရောစင်ရှိတာဆိုဒါမျိုးလေးကိုပြောပြချင်တာပြီးတော့ကိုကဒီမှာသူ့မှာဆွေးကြိုးလေးတွေရှိတယ်လော့ကက်လေးပုံမှာလားမြန်မာနိုင်ငံမြေပုံနာเสียจอจัวตัวบมาบีมามวยดอเลยไดแมနိုင်ငံသားมาปัญญาตัวตื่นเลยพี่တော့ตู้ရဲ့ culture က chinese ဆိုပေမဲ့ตู้ရဲ့ဆွဲပုံဆွဲနီးလေးတွေကตัวဟိုပဲကျွန်တော်တို့ဟို pin တေးပုံကဆွဲနီးနဲ့ဆွဲတာတော့ဒါပေမဲ့ตู้ကဖြစ်စီချင်တာကျွန်တော်ဗမာ style မှာသူတို့ကယင်တော့ဟိုဒီကချင်ပြည်နယ်နေတော့ကျွန်တော်တို့ဗမာတလိပ်ထုံးစံနေတိတ်မတိဘူးအဲ့ဒါမတိကိုကဟိုသွားပြီးမှအမှုပညာကိုသွားတင်ပြီးမှဟာငါဗမာပြည်မွေးပြီးတော့ဗမာဘာမှမသိပါဆိုတော့သူကတန်ရောစင်နဲ့လာပြီးမှသူ့ရဲ့ဟိုပေါ့အရင်သူ့ရဲ့ background ကတော့ဒီ China ပေါ့နော်တိယုတ်လိုပုံစံပချီဟိုအခြေခံပြီးမှကျွန်တော်တို့ဗမာရေရဲ့စိတ်ဓာတ်တွေနဲ့ဆွဲထားတာဒီပုံလေးတာအင်မရမကြီးနူးရပြီးတော့မျက်လုံးကြီးကလေတကယ်အသက်ဝင်နေဆရာလေးဆွဲထားစပင်လေးပါတော့ဒါတော့ကျွန်တော်ရဲ့အမြင်ပေါ့လေနော်ဆရာကျော်ကျော်ဒီပကြီးကအောင်မြင်ပါစေလို့ပဲဆုတောင်းမိပါတယ်မြန်မာနိုင်ငံရဲ့တမူထိုးကြတဲ့ရှုထောင့်များခံစားမှုများကိုပကြီးပိတ်ကားထပ်ပေါ်မှာတမျိုးတစ်ပုံတင်ဆက်ထားနိုင်မှုကတော့ပကြီးဝါဒရှင်များပကြီးကိုစိတ်ပဝင်စားကြတဲ့သူများအတော်တော်ခံစားမှုရတာအစ်တစ်ခုပါဒါပြင်တရုတ်စာလုံးများတရုတ်ရိုးရာရင်းချင်းအမွေအသက်ပကြီးကားများကိုလည်းစူးစီးပြသမိတ်ဆက်ပေးထားမှုကိုမြင်တွေ့ရှုစားနိုင်ပါတယ်ရှင်ဒီပါပြရှင်ဒီကနေ့မှာရိုက်ကူးတင်ဆက်ပေးခဲ့ရတော့တုံထူးစားတဲ့ဝင်းဆုတ်တန်နဲ့ရေးဆက်ထားပြီးတော့ပိုးချီတာတရုတ်ဆက်ကူဂျပန်ဆက်ကူတို့မှာမြမယူရတရိထုံးစံများကိုဟွေးပြန့်ထုံတင်းစွာရေးဆက်ပေးထားတဲ့ပကြီးကားများကိုတနည်းအားဖြင့်မှမိတ်ဆက်ပေးရရှိပကြီးဆရာကိုကျော်ကျော်ရဲ့တခုတော့ပကြီးပြဝဲဖြစ်တဲ့မြမတန်ရုံစဉ်ပကြီးပြဝဲနဲ့ပတ်သက်ပြီးတော့တင်ပြတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီပကြီးပြဝဲကတော့2015ခုနှစ်စက်တင်ဘာလ16ရက်နေ့ကနေစတင်ပြီးတော့စက်တင်ဘာလ22ရက်နေ့အထိရန်ကုန်မြို့ရောင်မင်းကြီးလမ်းမှာရှိတဲ့ Gallery CC5 မှာကျင်းပပြုတာဖြစ်တဲ့အတွက်အားရကြည့်ရှုအားပေးကြဖို့တလဲဖောက်ပြန်အားလုံးကိုနှွေးထွေးစွာဖြင့်ဖိတ်ခေါ်အပ်ပါရရှင်။ကျွန်တော်စစ်စစ်လေးကိုအချိန်ပေးပြီးကြည့်ရှုခံစားအားပေးခဲ့ကြတဲ့တလဲဖောက်ပြန်အားလုံးကိုကျေးဇူးများတင်ပါရရှင်။